อุ้งอาไม่สวยจ้ามองนี่ลูกฉันเราไล่ไล่ไม่พี่เจตุเสยอกันเนี่ยว่าพี่มาชอบตัวมาชอบตัวมาเจ้าลูกเสพเราลูกฉันเราเดียสูงเลยအလားမင်္ဂလာပါကျွန်တော်ရဲ့ channel ကကြိုဆိုလိုက်ပါတယ်ဒီနေ့မနေ့ခင်းရဲ့သတင်းကောင်းတွေကတော့မနေ့ကမြန်မာနိုင်ငံတဝန်းစစ်ကောင်စီတပ်ဖွဲ့ဝင်စစ်တောင်းအိုးတေဆောင်ရခိုင်မီဒီယာကဖော်ပြထားတာတွေ့ရပါတယ်အဲ့ဒီနောက်မှာနောက်ထပ်သတင်းကောင်းကပလဲဝတ်မြုပ်ကိုအေကတိမ့်ပတ်လိုက်ပြီလို့သိရတယ်ဗောနော်ဆိုတော့ပလဲဝတ်မြုပ်ပေါ်မှာရှိတဲ့စစ်ကောင်စီမြို့နယ်အချိုရဲရောင်းနဲ့စီပင်ရောင်းရေစခန်းမင်းတပ်နဲ့ကြက်ခန့်ရေးပါတီရောင်းများတွင်အေကအလံမြာလွတ်ထူထားတဲ့တဲ့ပုံကိုကျွန်တော်နဲ့အတူပြန်ပြီးကြည့်ကြည့်အောင်ပေါ့နော်။အာဒီဟာကဇန်နဝါရီလ14ရက်နေ့မှာထုတ်ပြန်ထားတဲ့တဲ့ပုံတွေပေါ့နော်။ဒီမှာကြက်ခိုင်ရဲ့ရောင်းကိုအာသူတို့အလံလွတ်ထူလိုက်ပြီနော်။တွေ့လား။ဟမ်ဒီမှာဒီဟာကထွေဦးရောင်းဟမ်ဟမ်ဒီမှာဒီဟာကရေးတက်ဖွဲ့ရောင်းနော်။ခရံရေးတက်ဖွဲ့ဟမ်ဒီမှာကဲတွေ့လားတွေ့လားနော်။ဟမ်ဒီမှာကဲဒါကတော့မိတက်ရောင်းပေါ့နော်။ဒီမှာအာဒီမှာသူတို့ကာရထားတဲ့ကားတွေပေါ့နော်ဒီမှာတစီနှစီသုံးစီလေးစီဟမ်အဟမ်တွေ့လားဟမ်ဒီမှာတန်ချက်ကကားအာဟမ်ဟာဝစာအဟမ်တွေ့လားအာနေတော်ပေါ့နော်မျောလန်ကလူပေးတာပေါ့နော်ဒီမှာလက်နဲ့ကြီးတွေအာသူတို့တနက်တွေပေါ့နော်အဟမ်အိုးအိုးအိုးဟမ်ဟမ်လေးလေးစလေးစလေးစလေးအာဒီမှာသူတို့ရက်ထားတဲ့ဟာဆိုတော့ဒီဟာကတော့မနေ့ကအေကထုတ်ပြန်ထားတဲ့တပ်ပေါင်းတွေတော့ဗောနော်ဆိုတော့အဲ့ဒီနောက်မှာနောက်ထပ်သတင်းကတော့ရှမ်းပြည်နယ်မြို့ပိုင်းမှာညီတော်မဟာမိတ်တောင်းဖွဲ့နဲ့စစ်ကောင်စီရဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်အပြစ်ခတ်ရက်စေးထားတို့လဲနော်မိုးကိုမြို့နယ်နဲ့လာရှုံမြို့နယ်တို့မှာကျေးရွာများကိုစစ်တပ်ကလက်နက်ကြီးဖြန့်ပြစ်ခတ်နေကြောင်းတန်အေကသတင်းထုတ်ပြန်ထားတာတွေ့ရတယ်ဗောနော်ဆိုတော့ဒီဟာကခေတ်သစ်မီဒီယာကလည်းပြန်ပြီးထုတ်ပြန်ထားတယ်ဗောဆိုတော့သူတို့ရဲ့ထုံးစံတန်းခဏနာခံနေမဲ့သူတို့နေအနေချောင်တပြီးမှသူတို့စစ်ကြောင်းပြန်ထုတ်မယ်စစ်ကောင်စီလော့ရက်ကဒီတန်းပဲเนาะဆိုတော့ကဲနောက်ထပ်သတင်းကောင်းကတော့မကွေတန်ပောက်ခုမြို့နေပြည်သူကကိုရဲတက်ဖွဲ့ပကဖတက်ခွေနှစ်တွင်မွမ်းမံတင်တန်းပေးကတင်တန်းဆင်းပွေးနဲ့အတူလက်နဲ့တက်ဆင်ချင်းအခမ်းအနားကိုဇန်နဝါရီလ13ရက်နေ့ကကျင်းပခဲ့ကြောင်းနော်မမရေအာဒီမှာသူတို့တက်ပေါင်နဲ့တကွာထောက်ပြန်တာနော်တွေ့လားအဟမ်းလောင်းဝကိုမိုက်နေနော်ဒီမှာအဟမ်းအဟမ်းတွေ့လားတွေ့လားဩအဟမ်းအဟမ်းစစ်တပ်တွေနဲ့ကွာပါနော်မမအော်လောကမိုက်တယ်မိုက်တယ်အော်ကဲမင်းအွန်လိုင်းတော့တရိထားကြတော့နော်လာတော့မှာလာတော့မှာနော်အဟမ်းကဲဆိုတော့ဒီဟာကမနေ့ကထုတ်ပြန်ထားတာပေါ့နော်ဆိုတော့ကဲနောက်ထပ်တရင်ကောင်းကတော့လော့ကန်တက်ကဆတ်မှာလက်နဲ့ချအငက်ခံတော့ဘူမူချုတ်ချောဦးနဲ့ဆစ်ဆက်ရွဲ့ဘူမူကြီးအဆင့်ချောဦးထက်မှန်ဖန်ဆီးခံရနော်ယမခဒုတိယတမ်မဘူမူချိုကြောကြောထွန်းဦးစီတော့စစ်ခုံယုံကိုဖွဲ့စည်းပြီးအမှုအမြန်စစ်ဆေးအမြင့်ချရန်ညူကြားထားတယ်လို့သိရတယ်ဗောနော်စစ်ကောင်စီကသူ့တို့အချင်းချင်းဖမ်းနေကြပြီနော်လက်နေချအငက်ခံတဲ့လူကတော့ဟိုရော့ရင်လဲပြန်ပြီးဖမ်းခံရမှာဆိုတော့ဒီမှာသူ့တို့ရဲ့အချင်းနဲ့ကဲဒီနေ့ရဲ့ဒီမနေ့ရဲ့ကြည့်ရမယ့်ဗီဒီယိုကတော့ပထမဆုံးအနေနဲ့မနေ့ကအလင်းဝင်လာတဲ့လူတွေစီကနေရလာတဲ့အတန်ဖန်ကိုနော်ကျွန်တော်နဲ့တူပြန်ပြီးနားထောင်ကြည့်အောင်အဲ့ဒီနောက်မှာကြော်ဆိုးဦးရဲ့ဗီဒီယိုမှာလည်းကြည့်ရမှာဖြစ်ပါတယ်ဆိုတော့စပါအေးတန်ငယ်ကြီးပြောအဲ့ဒီပါတယ်အေးကြီးပါတယ်ကိုလေးပုံကြတာ300ပေါင်းလာတာဟယ်လိုဟယ်လိုဟောဗလေးအေးကြောอ๋อตะเบลุอะลิงวะลายบ่เลยอืมโหลเล้งวะลาโหลเมลุเล้งวะลาแล้วเลยฮะยาโหลเล้งช่วยยิ๋วๆอ๋อบ้าไม่บ่บ่เล้งวะตะเบลุฉိတ်แซ่บิ๊ออะลิงวะลายบ่เลยบ่เบยอหรอยาอะเดบ่เล้งเล้งวะลาบิ๊ตะเบลุยางารุลาก่อนแม่มิรุแฟนมาตุมิรุเบยนาโดรุมาเมินเนี่ยเนาะแฟนตอดะหมองารุลาจูคันรุลาจูราตุรุอ่ะเออตึดล่ะเนาะแฟนตอดะมาโหลาจูคันรุลาจูราแหละเนาะပိတုစီကိုအလိမ့်ဝင်တာပိတုစီကိုခေါ်လုံးတာနော်
မင်းတို့စစ်တပ်ထိမှမနေချင်လို့လို့နော်ဘလို့လာကျူခိုင်းလို့လာကျူပါတော့ဘာလို့ပြောနေရတော့ခင်ဗျလင်းဝင်မို့လင်းဝင်မို့လင်းဝင်မို့ဆိုကြပြောထားတာငါတို့ကပြောထားတာသူတို့ကဒီနေ့လာကျူတာငါတို့လက်ငါတို့လိုက်သွားပြီဘယ်လိုဘယ်လိုလိုက်သွားလဲရောနေရတော့ပြောလို့မရဘူးလွမြောက်နေမြေလွမြောက်နေမြေရောက်သွားတာကိုလေဘယ်တော့လဲဘယ်လိုလဲနေရတော့ကျွန်တော်လည်းမသိလို့သူတို့ကပြန်ရမှာလေညမင်းတို့ဘာလို့လုံးနေလို့ဘာလို့မင်းတို့ခံစားနေရတာလဲဘာလို့ဘာလို့ဒီကောငါတို့အမမမနေချင်တာကွာငါတို့ကငါလွတ်ရောက်နေပြီငါတို့ပြည်သူတွေမနှိပ်စက်ချင်တော့ဘူးခဏစက်ပတ်လာကဲကြားတယ်နော်နော်ပြည်သူတွေမနှိပ်စက်ချင်တော့ဘူးတဲ့နော်အမကဲတေချာနာထောင်ငါတို့အမမမနေချင်တာကွာငါတို့ကငါလွတ်ရောက်နေပြီငါတို့ပြည်သူတွေမနှိပ်စက်ချင်တော့ဘူးခဏစက်ပတ်လာကလုံးမသားတဲ့ကဲကဲအပါတော့ငူပြီကိုယ်ကလုံးမလုံးမလုံးအလုံးကွာလေကဲတော်လေးကိုခံစားချင်ရယ်နော်အလင်းဝါတာတော့အလုံးမူလားငိုရလားနော်သူတို့ကလင်းလူဝင်ချင်းလို့ပြီးသူစီကိုအာခိုးလုံးတာအလင်းဝါတာတော့မင်းတို့ဘာလို့မူတာလဲစစ်တပ်တွေခွေးတွေစစ်ခွေးတွေကနော်အဲလူလူလိုနားလေတဲ့လူအလင်းဝါရောင်းကြပြီအလင်းဝင်နေတဲ့လူကိုတော့ပြီးငုံပြနေတယ်เนาะဆိုတော့ကဲအဲ့ဒီနောက်မှာငါမင်းဆွေနဲ့เนาะငါမင်းဆွေနဲ့ကျော်စိုးကအခုတလောပွေးဖြစ်နေတယ်တေသေချာနာထောင်းအောင်เนาะကျော်စိုးပြောတဲ့ video file ဟုတ်ပါပါလေကျွန်တော်တို့ကလည်းဟောပေပေကြီးငါမင်းဆွေကဘာလို့ကျွန်တော်အဖေရွယ်လောက်ရှိတာရောကျွန်တော်ကသူ့လိုမဆဲပါအောင်ကျွန်တော်ရောက်ခမရွယ်လောက်ရှိတာဆိုတော့မဆဲပါအောင်အဲသူကတာတိရမလားဟိုသူကဘာနဲ့တူလဲဆိုတော့ကျွန်တော်တို့ကျွဲမကြီးနောက်ကကြည့်ရသလိုပဲအဲအဲ့ဒီရုပ်နဲ့ထိုင်ဆဲနေတာကျွန်တော်တိတယ်မှာကျွဲမကြီးကိုအမိလိုက်ပြီးနောက်ကကြည့်နေရသလိုပဲဟုတ်လားဆဲကျွန်တော်ဆဲလीဗျာဆဲကျွန်တော်ဆဲကျွန်တော်ကသူ့လို့တော့မဆဲပါဘူးဗျာတကယ်ဗျာလူကြီးပြီးပြီးတော့အသက်က60ကျော်နေပြီအခုလည်းတိတယ်မလား तू ကနိုင်ငံကြီးနဲ့ပတ်သက်ဘလို့စီးအောင်မလဲကျွန်တော်မေးချင်တယ်အဲ့လိုထိုင်ဆဲပြီးစီးအောင်မလားမေးချင်တာ तू နားလေတဲ့နိုင်ငံဆိုတာဗာလေကျွန်တော်ကပြန်မေးချင်တယ် तू ကပြန်သိနေတာပေါ့ဗျာ तू နားလေဘိုးမတွေချင်းချင်းကိုက်နေကြပြီနော်အမေတက်ကိုက်နေကြပြီနော်ဘိုးမတွေချင်းချင်းညာဘလို့နိုင်ငံကြီးလေးပေါ့ကျွန်တော်ငါမင်းစုကြီးပြန်သိနေတာအဲ့လိုဆဲပြီးတော့နိုင်ငံကြီးပြောတာနိုင်ငံစကားပြောတာလားလိုကန်သားကြရတယ်ကျွန်တော်လည်းသူနဲ့သူ့ဟာကျွန်တော်မကြည့်ပါဘူးဒါဆိုဟိုသူ့ရဲ့အပြောဆိုကျွန်တော်လက်မခံဘူးသူ့ရဲ့အတန်ကိုကြားရတာဗျာကျွန်တော်တို့ဗာလဲဟိုကပေါ့ဒီထော်ပါတာမဟုတ်ပေါ့ဗျာကျူးကျော်ရက်ကွက်တော့အမကျွန်တော်တော်တော်လေးကိုကျူးကျော်ရက်ကွက်ဟိုဟိုအစွန်ပြားတော့ကြားတယ်ဗျာသိမလားအမအာဘိုးလင်းလာတယ်သိမလားမင်္ဂလာစကားမကြောက်ဘူးဟိုမွေးလာတော့မအေးပင်းတော့မွေးလာတော့ပါလာတဲ့ပစ္စည်းပဲလှမ်းပြတယ်အဲ့တော့ဦးငါမင်းကျော်ကျွန်တော်ပြောချက်ဦးငါမင်းကျော်မှလည်းတစ်ချောင်းပဲပါတယ်ကျွန်တော်လည်းတစ်ချောင်းပဲပါတယ်အကုန်လုံးကကြောက်ကြတဲ့မှာတစ်ချောင်းပဲပါတယ်အဲ့တော့ဘာဒီမာရိုင်းကတန်းကိုမသိဘူးရှင်းတော့ကတော့အစ်စ်အတန်းကိုမရှိတဲ့စကားပြောတာသူကစကားပြောတယ်မှာအစ်စ်အတန်းရှိတဲ့ level ကနေလာတာမဟုတ်သူသူ့ရဲ့စကားပြောဆိုမှုဗျာဘာလို့ဒီလိုဘာလို့ပြီးတော့ပြောမှလဲဗျာကဲရိုးလေးပြောပါရပါတယ်ဟုတ်ဒီလိုမျိုးမေးချင်တာလေဘာဖြစ်လို့ဒီလူတွေကိုဆဲပြီးတော့စကားပြောတာလဲကျွန်တော်ကမေးချင်တာကျွန်တော်သူအဲ့လိုဘာလို့လူတွေပတ်ပတ်ပြီးဆဲနေတာဥပမာကျွန်တော်ဆိုဗျာကျွန်တော်ခုနကမှတယောက်ကလာဖို့လို့ပြီးတာပဲကျွန်တော်လည်းမသိပါဘူးကျွန်တော်ငါမေးဆိုတော့ကျွန်တော်စိတ်လဲမဝင်လာဘူးငါမေးဆိုတာအစ်မလားကျွန်တော်တို့ကဘာမှမဟုတ်ဘူးသူကဘာမှမဟုတ်ဘူးတဲ့လူကြီးဒါကျွန်တော်ဒီလိုသူ့ကိုချိုးနေပြီးပြောရတာမဟုတ်ဘူးတကယ်ကျွန်တော်တို့ကသူကဗျာသူကျွန်တော်တို့ကသူစူးတယ်ကျွန်တော်လေးလာတာဘာမှမရှိဘူးကျွန်တော်လူတွေကပတ်စဲလူမျိုးကျွန်တော်ဘာလို့သူ့သွားပြီးအားကြအောင်မလဲဗျာဟုတ်ဗျာကျွန်တော်ကိုဆဲတာပြဿနာမီကျော်စိုးငါနဲ့ကိုင်တုတ်လို့ပါလဲကျွန်တော်အမေပါသူကတက်ဆဲတာဟုတ်ဗျာကျွန်တော်ကသူကကျွန်တော်ကိုဆဲပြီးကျွန်တော်ကသူ့ပြန်ဆဲကြည့်ပါလားကဲငါမင်းစီဦးငါမင်းစီခဏဆဲတယ်လို့ကြုတ်ဆဲတယ်ဆိုအဲ့လိုပါဖြစ်မယ်ကဲအဲ့ဒီလူကတော်တော်ခင်ဗျလူငယ်မရိုင်းနဲ့လူကြီးလက်ခင်ဗျအကုန်လုံးကအဲ့ဒါပဲသူကဟိုရှင်းလို့ရဗျာခင်ဗျစကားပြောအစင်တမ်းမရှိဘူးဒီအမေဟိုကမွေးလာတဲ့ရုပ်တစ်ချောင်းကနေပြောပိုလည်းမပြောတတ်ဘူးဒီဒုက္ခိစားပဲတခါခါလာလေဒီလူတခါတော့တာခင်ဗျာ80ပဲနားထောင်နေရတဲ့လူပဲဟုတ်ရမှရိုင်းတဲ့လူနိုင်ငံရေးနဲ့ပတ်သက်ပြီးကျွန်တော်ပါအစာနာကဆန္ဒပြဘာမှပြလေလာစမှာခင်ဗျာဆန္ဒပြမှာလားပြဘာမှလို့တာလဲကိုစကားကိုလည်းတောင်းမမြူအဲ့တော့ဟိုလူလည်းဆင်းဒီလူလည်းဒီလူအေးဆဲတာလေအဲ့ဒါဆဲတာနိုင်ငံရေးလားကျွန်တော်မေးချင်တာဆဲတာနိုင်ငံရေးလားဆဲတာလူလူအစည်းယုံတာလားအေးကျွန်တော်သူကျွန်တော်ဆဲတာကျွန်တော်များနေပြကျွန်တော်ကသူ့ကိုကျွန်တော်ခေါင်းနဲ့ဟိုထဲတာသူကျွန်တော်ဆဲတာအဲ့တော့ကျွန်တော်တို့ပြောလိုက်ပြောလိုက်မှာအချက်လက်ရှိတယ်။သူကဘာအချက်လက်ရှိတာကဲ။ဟိုလူ CI ပြောလိုက်ဟိုလူ CI သူကဘယ်အချက်လက်ရှိလဲ။သူကဘာကြီးမလို့လဲ။သူကဟာဒီမြန်မာနိုင်ငံဆိုင်ရာအမေရိကန်တာမတ်ကြီးလာတယ်။ဟိုမင်းဂျော့စုဝဲမွေးစားလာကဲ။ဟိုဂျော့စုဝဲမွေးစား
มาแล้วตัวโหลตัวสีอย่างเงี้ยก็แล้วโหลสีอยู่นิ้วๆเปล่านะบาตัวจอซ้วยมวยซาตาอ่ะเออไม่จริงน่ะนูนูไม่ซ้วยซ้วยบาเนี่ยพี่เรามันอะเดบิอะจังก็แล้วไม่ใช่อะเดบิก็แล้วไม่ใช่เว้ยเนี่ยชอบเออจอซูก็ซ้อๆโหลอ่าโหลเลยเนาะอ่างาเบสก็ซี้ล่ะอะกูก็บ่มาเลยปุ้ยผิดนี่พี่เนาะไอ้ตัวขนาดใส่ย่อก็ยังนี่แหละอะลูกอะกูเนี่ยปกป้องจำมาอีกทีนึงหมดอือฮะดีดีลูกอ่ะกระหม่อมตัวก้องล่ะก้องก้องบ่ก้องกูไ
phong yên mà ấy dù được mà ngô lại đi lại xe rô bia ngô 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 ดูได้หมดแท้มั้ยดูได้โหตันเตียเนี่ยสีไก่เห็นเปล่าไล่อ๋อโหลูสีไก่เห็นเปล่าไล่เนี่ยမျိုးမျိုးตั้วบาจ้อซู้ออตาล่ะเว้ยตัวอ่ะจนเอาไอ้เนี่ยจนแล้วพยาเนี่ยจนแล้วอาเซมไม่มีกูจนแล้วไม่ติดน้องนี่มาจนแล้วติดอ่ะจนเอาไปเสร็จจ้อเสร็จมั้ยจนเอาไม่ลาเสร็จอ่ะไอ้ลูกจนตุ้ยเปียวมั้ยไอ้ลูกเค้าเนี่ยจ้อเสร็จปอตินเสร็จลูกจนอ่ะจี้เสร็จลูกจ้อเสร็จไข่ว่ะไอ้ลูกเนี่ยจ้อตะเยอะตัวมาตุ
တင်တာတို့မတောင်းဆိုဘူးလားဟုတ်တယ်ဒါပေမဲ့တယောက်ပြီးမှတယောက်ပြောမယ်ဟောသူကသူ့ပဲပြောတာခင်ဗျနောက်လူအထက်မခံဘူးသူ့ပဲပြောတာအဲ့တော့ဗျာကျွန်တော်သူ့ချင်းပါနော်သူ့စိတ်ဆိုးတာဗျာဘာလို့သူ့အသက်ယူနေတာဗာဖြစ်လို့ကျွန်တော်အမေကိုဆဲလဲပေါ့ဆဲကျွန်တော်ဆဲသားမှာကွာကျွန်တော်ဆဲသားမှာကျွန်တော်ဗာဖြစ်မှာအဲ့တော့သူကကျွန်တော်ဆဲတာဘယ်အချက်လက်နဲ့ဆဲရလဲကဲသူ့မှာအချက်လက်လည်းမရှိဘူးသူကตัวเปียเอกานะตูอ่ะโหลุแล้วเซดิลุแล้วเซตูอ่ะลูเดียวตันเนี่ยได้ไล่ไปซวยเนี่ยเออเตชะเนี่ยคุณแม่กูงาไม่ชัวครับเนี่ยใส่จ้ํามาไอ้เซงตั้วไปเตชะกูอ่ะเรามาไม่ย่าหรอกครับเนี่ยนาวซงตูอ่ะลุครับเนี่ยปะซงกวนตายพี่รอเลยตันไลน์ครับเนี่ยไอ้หมูแท้ชอบพี่รอมาลุไอ้ลุนาวไปไอ้ลุลาเรามาโอเคโบมาจริงๆเนาะโบมาจริงๆပြောเลยจ้ะเนาะถูกมั้ยครับจุกกูเซราเจ็บบ่แน่หรอกจุกอกลงขึ้นหมดเลยทีก็ไม่เอ็นเนี่ยบ่ไก่ตูโหลจุกตูตลอดใส่ซูอ่ะကျွန်တော်နေကောင်းပါနေကောင်းတယ်ဆိုတော့ကျွန်တော်ဟာဆိုးတယ်အဲ့ဒါကြာသေးတယ်အော်ကျော်တင်းလာနေကြတဲ့တင်းနေဆက်တင်တော့မယ်ကျမကျော်လေးကောင်းလာပြီဟုတ်ဟုတ်ဦးမမေးတို့ပြီလားဟုတ်ကျွန်တော်လည်းနည်းနည်းကြောချင်သေးတယ်ဦးမမေးဆိုရင်မင်္ဂလာပါဦးမမေးဆိုတကယ်တော့ကျွန်တော်ရဲ့ဟိုပါပေါ့ကျွန်တော်ရောက်ခမအွေရောင်းနေပြီတကယ်တော့ကျွန်တော်ရောက်ခမအွေဟုတ်ဟိုပါကျွန်တော်သတ်မှတ်တော်ဦးလည်းမစဲသားပါနဲ့နော်ကျွန်တော်ရောက်ခမအွေရောင်းနေပါပြီအဲ့တော့ကျွန်တော်ဦးငါမင်းဆိုလဲကျွန်တော်မဆဲပါဘူးကျွန်တော်ပြန်လဲမဆဲဘူးဒါပေမဲ့ဦးငါမင်းဆိုကျွန်တော်ဆဲမယ်ဆိုတွေးရင်ဒဲဆဲအဲ့တော့ကျွန်တော်ဦးငါမင်းဆိုကျွန်တော်ね online မှာတွေးလိုက်တာဒဲဆဲလို့ရတယ်နော်ဒဲဆဲအဲ့ချိန်မှာဒဲဆဲတယောက်တည်းမဆဲနဲ့ကြေးစရာကြီးပါတယောက်တည်းငိုလိုက်ကြီးလိုက်နေတယ်ဒီသူဆဲတော့ကျွန်တော်လည်းပြန်ဆဲမှာပေါ့ဗျာကျွန်တော်သူများမဆဲပါဘူးကျွန်တော်ဆဲတော့ကျွန်တော်လည်းပြန်ဆဲမှာပါဟုတ်အဲ့တော့မသိရအောင်ကျွန်တော်ဆဲကျွန်တော်လည်းပြန်ဆဲပါကျွန်တော်မဆဲဘူးကဲဒီအရောဦးငါမေးဆိုကျမအောင်နေလို့ကျွန်တော်လိုက်လမ်းမပြီးခင်သူစိတ်ရောဂါနဲ့ဟိုပါပြင်မှာရှော့သွားမှာရှော့သွားမှာကြောက်ဆုံးဟိုစိတ်ပူတာအောင်လို့ကျွန်တော်တရက်ဆုံးပဲကဲဘုံမရဲချင်းချင်းနော်ဘုံမရဲချင်းချင်းတိုက်နေကြိုက်နေကြပြီနော်ဘုံမရဲချင်းချင်းကြိုက်နေကြပြီဆိုတော့ဒီမနေ့ရက်သတင်းတွေကတော့ဒီလောက်နဲ့ပဲအဆုံးသတ်မှာတော့ဒီနေ့ရက်ဗီဒီယိုလေးကတော့အဘုံမရဲလောင်နေတဲ့ဟာကိုလည်းကျွန်တော်ကြည့်ရတယ်ပေါ့နော်ဆိုတော့အားလုံးကိုကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုပေးတဲ့လူကိုကြည့်ဥတင်ပါတယ်